she got a bassa, so baby. Yeah, you are going to get ya. Yeah, now we are not going to say ya.
္စဂီတဝါရိတဇာအရှိပြရတဲ့ယမဝါရိတတော့ပြီးပုတ်ချင်းတယ်ဘောဘောဥဇာကရအခုနကျွန်တော်ချပြတယ်ကြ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 ောင်းမဟုတ်ဘူး။ဘုန်းကြီးရတယ်ပေါ့။ခမရတရက်မှန်ပါသေးဘူး။ဘုန်းကြီးတို့ဘုံတိအောင်ပြောတာဖြစ်နေ။တိုင်နဲ့လည်းကောင်းအောင်ဆောင်းမဟောပြောတာ။အဲ့ဒါ။ဒီလိုပြောလို့စားတာကဘယ်လိုမှမဟုတ်ဘူးနော်။အနာပါရဲ့။ဘုရားပြန်ရည်သူလေးဆိုဖို့ရာလေးပြောရတယ်မသိဘူး။ဘုရားလာပို့ချာ။အဲမိုးကြိုးပြင်ကြည့်အောင်သူကဆိုင်ကလေးနဲ့လာပို့တာ။ဘောလေအဝကြည့်လိုက်ပါတော့ကိုမကြွေးတော့အလူရင်ဓမင်းခေါ်ကြွေးတာပြီးတာကျုပ်ရဲ့ဒီပါတော့ဒီပစားဒီပါဓမင်းကြွေးပြီးတော့မှဒိတ်သိခန်းတဝက်ကြော်ကြော်တော့တော့နားတော်ပြီးမှကိုကြီးတို့ပြန်တော့လို့ပြောဒီမှာဆောင်ရလိုက်အောင်လို့စိတ်လာချဘုံဆက်နေလာမယ်လာမယ်ပြောရင်ကျုပ်ကအရောက်လာတယ်ကဲခုနကဇာကပြတ်တာနိစ္စဂိတဝါရိတဝါရိတဆိုတော့တိပုတ်ချင်းအရာပါဗျာဒါကြောင့်ကျုပ်ကိုရွှေဘက်ကစီးနှုတ်တွင်အကွက်မရှာပါဘူးကိုရွှေတော့ဝိုင်းလေကနေဂီတနဲ့ခမတိညာခတ်ထားတာကစားပြစမ်းမ
Thank you.